ကဘာကြီးကကျမတို့နိုင်ငံကိုဆောင်ဆိုင်နေမှာမဟုတ်ပါဘူးကျမကိုလက်ပေါ်မိွားကြလာမှပူလောင်တယ်လို့သဘောထားတာမျိုးကိုမျက်စိနာနီးကပ်လာမှအရေးတယူလှုပ်ထားမျိုးနဲ့ပြည်တော်စုအသက်အတွက်အိမ်မက်တွေမက်နိုင်ကြမှာမဟုတ်ပါဘူးကျမတို့ပြည်တော်စုရဲ့နေရာတစ်ခုခုမှာပဲပြိပိခဖြစ်တာပဲဖြစ်ဖြစ်ကျမတို့ပြည်တော်စုရဲ့သားသမီးတွေတနေရာမှာနာကျင်ခံစားနေရတာပဲဖြစ်ဖြစ်လက်သေးစိတ်ရလက်ထိတ်နာဆိုလိုမျှဝေခံစားနိုင်ကြမှာဖြစ်ပါတယ်အလုံးကအမြတ်တို့တံပိုးထားပြီးငါတို့ရဲ့ပြည်တော်စုဆိုတဲ့ခံယူချက်တွေအတွေ့အမြင်တွေဖြစ်ပေါ်လာအောင်တိုင်းရင်းသားတွေရဲ့ပြီးသန့်တရှိနေတဲ့တံပိုးထားအလုံးကိုမျှဝေပေးဖို့လိုပါတယ်စာနာထောက်ထားမှုရဲ့အတိအမြင်မှန်ကန်မှုပေါင်းစပ်နိုင်မှသာသူဒေတာငြိမ်းချမ်းရေးမရတာငါလည်းမဆိုင်ဘူးဆိုတော့ကိုလူယုံတဲ့စိတ်ဓာတ်မျိုးနောက်လာမဲ့မျိုးဆက်တွေကိစ္စနောက်ခါလာနောက်ခါစီထက်တွေ့ဆရာမလိုဘူးဆိုတော့တာဝန်မသိတဲ့ခံယူချက်မျိုးတွေကိုဖယ်ရှားပြစ်နိုင်မှာဖြစ်ပါတယ်ဒီဘက်တွေရဲ့တိုင်းရင်းသားပြည်သူလူလူကြီးကလည်းငြိမ်းချမ်းရေးရရှိဖို့ကုပြီးတွန်းပေးမှရှိလာမှာပါဒီတော့အလုံးအဝိုင်းပြတော့တွန်းကြဖို့လိုပါတယ်Democracy Federal ပြည်ထောင်စုကြီးဆိုတဲ့ပြည်ထောင်စုရဲ့ပန်းတိုင်ကိုအများဆုံးရောက်ရှိနိုင်ဖို့ကျမတို့အစုအဖွဲ့တွေရဲ့ဆွဲအားနဲ့ကျမတို့ပြည်သူတွေရဲ့တွန်းအားဒီနှစ်ခုရဲ့စုပေါင်းအင်အားအကောင်းဆုံးအချိန်မှာကျမတို့လိုလားတောင်းတနေတဲ့ပြည်ထောင်စုငြိမ်းချမ်းရေးမုတ်ချရမယ်လို့ကျမအနေနဲ့အခိုင်အမာယုံကြည်ထားပါတယ်ကျမတို့အားလုံးမျက်စိမပိတ်ခင်အချိန်တွေမှာကျမတို့နိုင်ငံငြိမ်းချမ်းရေးရတာကိုမြင်သွားကြပါတယ်မငြင်းရလို့မဖြစ်ဘူးဆိုတော့ခံယူချက်နဲ့ကျမတို့ပြည်သူတွေငြိမ်းချမ်းရေးအတွက်ဝန်းရံပေးကြပါငြိမ်းချမ်းရေးအတွက်တွန်းအားပေးကြပါလို့တိုက်တွန်းပြောကြရင်းနဲ့ဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်တို့ကိုအကျဉ်းထောင်မှလုံခြုံစိတ်ချရသည့်နေရာသို့ရွှေ့ပြောင်းထားကြောင်းသတင်းထွက်ပေါ်သမရဟောင်းဦးဝင်းမြင့်နဲ့အတိုင်ပင်ခံပုဂ္ဂိုလ်ဟောင်းဒေါအောင်ဆန်းစုကြည်တို့ကိုအကျဉ်းထောင်မှလုံခြုံစိတ်ချရသည့်နေရာသို့ရွှေ့ပြောင်းထားကြောင်းသတင်းထွက်ပေါ်မှုအရာသိရသည်ဦးဝင်းမြင့်သည်တောင်မူတောင်တွင်လက်ကောင်းဒေါအောင်ဆန်းစုကြည်သည်နေပြီးတော့အချုပ်ထောင်တွင်၎င်းအချင်းကြခံနေရခြင်းဖြစ်သည့်လက်တလောတွင်ဖြစ်ပေါ်လျက်ရှိသည့်ရာသီဥတုအပူချိန်ပြင်းထန်မှုကြောင့်တင်းတို့နှစ်ဦးကိုကျန်းမာရေးအရလုံခြုံစိတ်ချရသည့်နေရာတွင်ရွှေ့ပြောင်းထားကြောင်းစုံစမ်းမှုများအရသိရသည်ထို့သောဦးဝင်းမြင့်နှင့်ဒေါ်အောင်ဆန်းစုကြည်တို့ကိုနေရာရွှေ့ပြောင်းမှုနှင့်ပတ်သက်၍ NASA ကသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ခြင်းမရှိသေးဘဲသတင်းထုတ်ပြန်လာပါကထပ်မံဖော်ပြပေးမည်ဖြစ်ပါသည်ယခုလဆန်းပိုင်းကလည်းမန္တလေးဥပိုထောင်တွင်ထောင်ဒဏ်ကြခံနေရသည်NLD ပါတီတဘာပတိအဖွဲ့ဝင်ဦးဝင်းထိန်သည်လည်းအပူဒဏ်ကြောင့်မန္တလေးပြည်သူစေယုံကြီးတွင်တက်ရောက်စေကူတာမှုခံယူခဲ့ရသည်